ခန္ဓာကိုယ်ကဥရေကျမ်းမာစေဖို့ဘာတွေလှုပ်ဆောင်တင်လဲခန္ဓာကိုယ်ကဥရေကျမ်းမာစေဖို့ဘာတွေလှုပ်ဆောင်ရမလဲဆိုရင်အရေးကြီးဆုံးကဥလေးတွေကျမ်းမာစေဖို့ပါပဲဥလေးတွေကျမ်းမာစေဖို့ဆိုရင်ဘာတွေကိုစားရမလဲကျက်သွန်ဖြူကိုစားပေးခြင်းကျက်သွန်နီးစားပေးခြင်းဒိန်းကျဉ်စားပေးခြင်းတရက်သီးကိုစားပေးခြင်းထောက်ပတ်သီးကိုစားပေးခြင်းဟင်းသီးဟင်းရွက်များကိုစားပေးခြင်းရေများများတောက်ပေးခြင်းအမြင့်တက်ပါသောအသီးရွက်များကိုစားပေးခြင်းစရာရီကဥလေးတွေကိုကျန်းမာစေနိုင်ပါတယ်။နောက်ပြီးအပူစက်များသောအစားအစာများ၊ကပင်းတက်ပါသောအစားအစာများ၊အသင်စားအစားအစာများ၊ဓာတုဆေးဆိုးပါသောအချိုရည်ဘူးများ၊အရက်ဘီယာစရာရီကိုအလွန်အကျွံမစားတော့သုံးသင့်ပါဘူး။ဒါကြောင့်ဥလေးတွေကျမ်းမာမှာအစာအာဟာရတွေကိုကောင်းမွန်စွာစုပ်ယူနိုင်ပြီးစိတ်ရောကိုယ်ပါကျန်းမာစေနိုင်ပါတယ်။